မှာဘုရားသခင်ပြောခြင်းနဲ့နှုတ်ကပတ်တော်ကျွန်မသိဆောင်လာတယ်။ကျွန်မအထင်မှာအရင်မှယုံကြည်တယ်။ဒီနှုတ်ကပတ်တော်ကမိတ်ဆွေရဲ့အသက်တာအတွက်အပြောင်းအလဲဖြစ်စေမယ်လို့ကျွန်မအထူးပဲယုံကြည်။ဘာဖြစ်လဲဆိုဘုရားသခင်ရဲ့စကားကရောက်လာရင်ဘယ်တော့မှအချင်းနီးသူ့စီကိုပြန်မသွားဘူးဖြစ်တယ်။ရောက်လာတဲ့နှုတ်ကပတ်တော်ဒီမိတ်ဆွေနဲ့ကျွန်မရဲ့အသက်တာကိုပြောင်းလဲစေပြီးမှသူ့စီကိုပြန်မှာဖြစ်တယ်။အာမင်။ဟာလေလုယာ။အဲ့ကျွန်မနဲ့အတူတူကဖတ်ရအောင်ကပောင်းချန်ခန်းကြီးစနစ်အငယ်1 2 3ခြာရဖျားဒီလေအာဘရန်ကိုခေါ်တော်မူ၍သင်ဤပြည်နှင့်တကားအမျိုးသားချင်းပေါ့ဖို့များတဲ့ကထွက်ပြီးလေငါပြလက်တန်သောပြည်သို့သွားလောငါသည်သင်ကိုလူမျိုးကြီးဖြစ်စေမည်ငါကောင်းကြီးပေး၍သင်ဤနာမကိုကြီးမြတ်စေမည်သင်သည်ကောင်းကြီးခံရသောသူဖြစ်လိမ့်မည်တဲ့ငိုကောင်းကြီးပေးသောသူကိုငါကောင်းကြီးပေးမည်။တဲ့ငိုချိန်စေသောသူကိုငါချိန်စေမည်။တဲ့အားဖြင့်လေလူမျိုးအပေါင်းတို့သည်ကောင်းကြီးမင်္ဂလာကိုခံရကြလိမ့်မည်ဟုမိန့်တော်မူ၏။အာမင်။အဲ့တော့အာဗြဟံကိုဖျားသခင်ပေးတဲ့ကောင်းကြီးမင်္ဂလာကကြီးလားမကြီးဘူးလား။အဲ့လိုမကြီးမတဲ့ကောင်းကြီးမင်္ဂလာဖြစ်တယ်။သူအားဖြင့်လူမျိုးတကာကကောင်းကြီးခံစားရမယ်တဲ့။တော်ရုံတန်ရုံကောင်းကြီးမဟုတ်ဘူး overflow ဖြစ်နေတဲ့ကောင်းကြီးမျိုးဖြစ်တယ်။ဒီနေ့ဖယားကတဲ့ကိုကောင်းကြီးပေးတဲ့ခါသင်တယောက်စာပဲကောင်းကြီးပေးမှာမဟုတ်ဘူးလူတွေများစွာသင်အပြည့်ကောင်းကြီးရတဲ့အထီးဖယားကကောင်းကြီးပေးမှာဖြစ်တယ်။ပြောအောင်ပေးရလို့ငါအပြည့်မင်းကောင်းကြီးခံစားရမယ်လို့အဲ့ဒါဖယားပေးတဲ့ကောင်းကြီးဖြစ်တယ်အာမင်။ဖယားပေးတဲ့ကောင်းကြီးကတယောက်စာပဲမဟုတ်ဘူးလူတွေများစွာတပြင်းဖြစ်လာရမယ်ဒါပေမဲ့အဲ့လိုဒီကြီးမားတဲ့ကောင်းကြီးမင်္ဂလာကိုဘုရားကအာဗြဟံကိုခံစားဖို့ရန်အတွက်ဆန္ဒရှိတယ်။ဒါပေမဲ့အာဗြဟံကအဲ့ဒီကောင်းကြီးမင်္ဂလာကိုဒီတိုင်းပဲခံစားလာရတာမဟုတ်ဘူး။အငယ်တက်မှာအာဗြဟံကောင်းကြီးခံစားရဖို့ရန်အတွက်ဘုရားသခင်ကပြောတဲ့အရာတွေရှိတယ်။အငယ်တက်မှာဘုရားသခင်ကသူ့ကိုဘာပြောလဲဆိုလို့ရှိရင်သင်အပြည့်နဲ့တကွာအမျိုးသားချင်းပေါ့ဖို့များထဲကထွက်ပြီးလျင်မေဆွေတင်းနေကျမဟာကောင်းကြီးခံစားဖို့ရန်အတွက်ဖယားသခင်ရဲ့စကားကိုအရင်လိုက်နာဖို့တော့လိုတယ်အဲ့ဖယားသခင်ကဘာကိုပြောလဲဆိုအာဗြဟံကိုထွက်လာခဲ့ဘာကြောင့်မလို့လဲအာဗြဟံနေတဲ့နေရာကဘာကြောင့်အချို့လူတွေကပြောတယ်ဗမာနေနေဖယားရှင်ကောင်းကြီးရမှာပဲတဲ့ဟုတ်လားမှန်ပါလေအဲ့ဒီစကားကမှန်တယ်ဒါပေမဲ့ဒီအချိန်နေမှာတော့မမှန်တော့ဘူးဖြစ်နေဘာဖြစ်လို့လဲဆိုတော့ဖယားကငါတည်တယ်အာဗြဟံဟာသူ့နေတဲ့မြို့မှာနေရင်အာဗြဟံရဲ့ဆွေမျိုးတွေကိုးကွယ်တဲ့ဖယားကထာဝရဖယားမဟုတ်ဘူးဖြစ်တယ်မိတ်ဆွေသင်နဲ့ကျမနဲ့နေတဲ့မြို့သင်နဲ့ကျမနဲ့ပေါင်းသင်းတဲ့လူတွေရဲ့အတွေ့အခေါ်သူတို့ရဲ့ကိုးကွယ်မှုသူတို့ရဲ့တန်ဖိုးထားမှုတွေအားလုံးကကျမတို့ကိုလွှမ်းမိုးတာဖြစ်တယ်မေဆွေကောင်းကြီးခံစားရဖို့ရန်အတွက်သင်နဲ့ကျမကလူတွေလုံနေကြဖြစ်တဲ့အရာတွေရဲ့လွှမ်းမိုးမှုကိုခံရမှာမဟုတ်ဘဲနဲ့ဖခင်သခင်ရဲ့လွှမ်းမိုးမှုကိုခံရမှာဖြစ်တယ်။အာမင်။ဟာလေလုယာ။အဲ့တော့ကျမတို့ကလူတွေရဲ့လွှမ်းမိုးမှုကိုမခံဘဲနဲ့ဖခင်ရဲ့လွှမ်းမိုးမှုကိုခံဖို့ရန်အတွက်ဒီနေ့သင်ကိုလွှမ်းမိုးတဲ့အရာတွေထဲကနေအရင်ဆုံးထွက်လာဖို့လိုအပ်တယ်။ကောင်းကြီးခံစားရဖို့ရန်အတွက်နမတဲ့သင်ရဲ့အသက်တာဟာလွှမ်းမိုးထားတဲ့အရာတွေမားနေတယ်ဆိုရင်လွှမ်းမိုးထားတဲ့အရာတွေမှန်ကန်တဲ့နေရာကိုပြောင်းလဲပြစ်လိုက်ဖို့လိုအပ်တယ်။သူတို့ရဲ့တန်ဖိုးထားတဲ့အရာတွေကမတူဘူးဖြစ်တယ်။သူတို့ကဘာကိုတန်ဖိုးထားလဲ?ပတ်စံကိုတန်ဖိုးထားတယ်။ဒါပေမဲ့ဖယားသခင်ကပတ်စံထက်အရေးကြီးတဲ့အရာကဘာလဲ?လူကိုတန်ဖိုးထားတယ်။ဟာလေလုယာ။အဲ့တော့ကျမတို့ကဒီနေ့ကြွားတယ်ဖို့ကြွားချားတယ်ဖခင်ရဲ့တန်ဖိုးထားတဲ့အရာနဲ့လောကရဲ့တန်ဖိုးထားတဲ့အရာနဲ့ကြွားချားတယ်ညီကောင်မတို့သင်တကယ်စစ်မှန်တဲ့ဖခင်ရဲ့ကောင်းကြီးမင်္ဂလာကိုခံစားခြင်းနဲ့ဆိုရင်လောကရဲ့တွေးခေါ်မှုပုံစံအတိုင်းကျမတို့တွေးခေါ်လို့လုံးဝမရတော့ဘူးဖြစ်တယ်။ဘာနဲ့ညီကျမတို့ဟာစတင်ပြီးတန်ဖိုးထားတတ်ဖို့လိုပြီလဲဆိုနှုတ်ကပတ်တော်ရဲ့ပေရန်နဲ့စတင်ပြီးတော့ကျမတို့တန်ဖိုးထားရမှာဖြစ်တယ်နောက်ဘက်တော့ ਨੇ အညီတွေးခေါ်ရတော့မှာဖြစ်တယ်။ဖယားကင်တွေးတယ်လို့ကျမတို့ကမတွေးဘူးဆိုရင်လောကတွေးတယ်လို့တွေးပြီးတော့ဖယားကင်ပေးတဲ့ကောင်းကြီးကိုကျမတို့ကခံစားလို့မရဘူးဖြစ်တယ်။အာမင်။ဟာလေလုယာ။သင်ကဥပမာလူတယောက်နဲ့သင်အလုပ်လုပ်မယ်ဆိုရင်သူလုပ်တဲ့အရာတွေကိုသင်သဘောတူရတယ်။သဘောမတူဘူးစိုက်မထိုးဘူးဆိုရင်အဲ့ဒီလုပ်ငန်းကဘလို့မှမပြီးမြောက်ဘူးဖြစ်တယ်။
ဒီလိုပဲကျမတို့ဖယားနဲ့အတူအလုပ်လုပ်မယ်ဆိုရင်သူ့ရဲ့တွေးခေါ်မှုတိုင်းကျမတို့တွေးခေါ်ဖို့လိုအပ်တာဖြစ်တယ်။သူတံပိုးထားတဲ့အရာကိုကျမတို့ကတံပိုးထားဖို့ရန်အတွက်လိုအပ်တယ်။အာမင်။လောကနဲ့ဖယားတကယ်ရဲ့တွေးခေါ်မှုကတခြားစီပဲဖြစ်တယ်။အဲ့ဒီညီကောင်မတို့ကျမတို့ကလေလောကကိုတခါလေကြအရန်အထင်ကြီးတယ်။လောကလူတွေကိုအရန်အားကျတယ်။ကောင်းပါလေဒါပေမဲ့ညီကောင်မတို့ကျမပြောပြပေးရစေ။သင်သည်အဲ့ဒီလောကသားတွေအနာမှာပဲနေပြီးတော့လောကလိုပဲမြင်ပြီးလောကကိုပဲအားကျရင်အာဗြဟံလိုဘုရားကသင်ကိုပြောနေထွက်လာခဲ့တယ်။ငါကောင်းကြီးပေးဖို့ရန်တွင်မင်းအဲ့ဒီထဲကနေထွက်လာဖို့ရန်အတွက်လို့ငါပေးချင်တဲ့ကောင်းကြီးမင်္ဂလာကမင်းသွားရမယ်ငါပြလက်ထံတော့ပြည်ကိုသွားမယ်အဲ့ဒီပြည်ကိုမင်းကြည့်ရမှာဖြစ်တယ်အာမင်တင်းမေဆွေတင်းနေကျမဒီလောကကိုအားကျပြီးလောကရဲ့ပေရန်နဲ့ကိုဘွားကိုတိုင်းတာနေတဲ့လောကကတံမိုးထားတဲ့အရာတွေကိုတံမိုးထားနေတဲ့ဘွားတွေကနေထွက်လာပြီးတော့နှုတ်ကပတ်တော်ကတံမိုးထားတဲ့အရာတွေကိုစတင်တံမိုးထားပြီးအသက်ရှင်နေသူဖြစ်ဖို့ရန်အတွက်လိုတယ်အဲ့ဒီခါမှပဲဘုရားကတင့်ကိုကောင်းကြီးပေးလို့ရမှာဖြစ်တယ်သာရပြောင်းအာမကိုတဲ့လူတွေကသူတို့ကိုသူတို့အာကိုကြတာဖြစ်တယ်။တည်တနာတက်ရင်ငါအာငါကိုမယ်။ဟုတ်လား။ငါကြိုးစားမယ်။သူတို့ကိုသူတို့ယုံကြည်မှုပြင်းထန်ကြတယ်။ဟမေအာဗြဟံကိုဘုရားသခင်ကလောကသားတွေလို့တွားစီခြင်းတာမဟုတ်ဘူးဖြစ်တယ်။ဘုရားသခင်ကအာဗြဟံကိုသူ့ကိုအာကိုပြီးတော့တွားစီခြင်းတယ်။ဟာလေလုယာ။ဘုရားသခင်ကိုမိကိုပြီးတော့တွားစီခြင်းတာဖြစ်တယ်။အာဗြဟံသားသမီးမရနိုင်တော့ဘူး။ဆာရရဲ့ဝမ်းကအသေးဖြစ်နေပြီ။ကိုအာကိုလို့မရတော့ပေမဲ့ဘုရားသခင်ကဖျားကိုအာကိုပြီးသွားတဲ့သူဖြစ်စေချင်တာ။ဒါပေမဲ့အဲ့ဒီမြို့ထဲမှာပဲနေမယ်ဆိုရင်အဲ့ဒီလူတွေရဲ့လွှမ်းမိုးမှုကဘာလဲ။ကိုအာကိုရမယ်။ငါစူးစမ်းမှရမှာဖြစ်တယ်။ငါတို့လုံနိုင်မှငါတို့စူးစမ်းနိုင်မှငါတို့လှည့်နိုင်မှငါတို့လူတွေကိုဘယ်လိုမျိုးအမျက်စားနိုင်မှငါတို့အောင်မြင်မှဖြစ်တယ်။ဖျားသခင်ကအဲ့လိုမျိုးမတွေးခိုင်းမှုဖြစ်တယ်။ဖျားသခင်ကလောကသားတွေတွေးတကယ်သူကျမတို့ကိုမတွေးစေချင်ဘူး။ဖယားခင်ကကျမတို့ကိုသူ့ကိုအာကိုပြီးတော့သူ့ရဲ့မျက်နှာသားကိုယုံကြည်ပြီးတော့သွားစေချင်တာဖြစ်တယ်။အာမင်။ဟာလေလုယာ။ဖယားခင်ကကျမတို့ကိုလောကကလူတွေရဲ့လွှမ်းမိုးမှုကိုမခံမင်းနဲ့ဒီနေ့သူ့ရဲ့နှုတ်ကပတ်တော်ကပြောတဲ့အတိုင်းလွှမ်းမိုးမှုကိုခံပြီးတော့အသက်ရှင်နေသူတွေဖြစ်စေချင်တယ်။အဲ့ဒီခါမှပဲဖယားခင်ကမိတ်ဆွေကိုကောင်းချီးပေးလို့ရတာဖြစ်တယ်။ဒီနေ့ကျမတို့ဟာလောကကဲ့သို့အသက်ရှင်ရင်ဒီနေ့ကျမတို့ကဘုရားရဲ့ကောင်းကြီးမင်္ဂလာကိုခံစားရမှာမဟုတ်ဘူး။လောကကလူတွေရတဲ့ကောင်းကြီးလောက်ပဲသင်ခံစားရမှာဖြစ်တယ်။အဲကြောင့်ချို့လူတွေကအံ့ဩတယ်။ငါဘုရားသားသမီးဖြစ်နေပြီးတော့ငါဘာလို့မင်းကကောင်းကြီးမခံစားရလဲ။သင်မထွက်လာသေးလို့ဖြစ်တယ်။အချို့နေရာတွေမှာသင်ကလောကရဲ့အိမ်ထဲမှာကျန်နေသေးတယ်။လောကကလူတွေလုတ်တလို့ပဲလုတ်နေသေးတာဖြစ်တယ်။ဒီကျန်းစာကလုတ်ပါဆိုတဲ့ပုံစံအတိုင်းကျမတို့ကမလုတ်နေသေးဘူးဖြစ်တယ်။ဘုရားကရဲ့ဒီကျန်းစာတွေကကောင်းကြီးတွေကဘသူနဲ့ပဲဆိုင်တယ်လဲဆိုဒီကျန်းစာတွေကနေရာမတွေအတိုင်းအသက်ရှင်နေတဲ့လူတွေနဲ့ပဲဆိုင်တာဖြစ်တယ်။သားမခရီးရင်ပြင်းနေုံနဲ့မရဘူးဖြစ်တယ်။ဖခင်ကြောင့်လာတက်နေုံနဲ့လည်းမရသေးဘူးဖြစ်တယ်။ဒီနှုတ်ကပတ်တော်တွေကကောင်းကြီးမင်္ဂလာတွေသည်ဒီနှုတ်ကပတ်တော်တွေကအတိုင်းအသက်ရှင်နေတဲ့လူတွေအတွက်ပဲဖြစ်တယ်။ဟဲ့မနဲ့ဖခင်ကောင်းကြီးပေးဖို့ရန်အတွက်ဖခင်ကဘာလို့ခိုင်းလဲဆိုလို့ရှိရင်လေသူ့ကိုငါပြလက်တန်တော့ပြည်ကိုသွားပါလို့အာဗြဟံကိုပြောတယ်။ဟာမင်းဟယ်လိုအားလုံးပဲကောင်းကြီးရဖို့စိတ်လုံးရှားလား။အာမင်တဲ့အောက်ကကောင်းကြီးမင်္ဂလာတွေကိုပိုင်ဆိုင်ဖို့ရန်အတွက်သင်လိုက်နိုင်ရမယ့်အချက်ရှိတယ်။အခန်းကြီးစနစ်အငယ်၁သည်သင်ဘက်ကလောက်ရမယ့်အပိုင်းဖြစ်တယ်။အငယ်၂နဲ့၃ကဖယားဘက်ကလောက်ပေးမယ့်အပိုင်းဖြစ်တယ်။အာမင်။ဟာလေလုယာ။အဲ့တော့အငယ်၁မှာဒုတိယအနေနဲ့သင်ဘက်ကလောက်ရမယ့်အလုပ်ကဘာလဲဆိုလို့ရှိရင်သင်ကိုငါပြလက်တန်တော်ပြီတို့သွားပါတဲ့။အာမင်။မင်းကထားထားတဲ့ယူပေချက်ရှိတယ်။Okay ကိုတော့ဟုတ်ပြီအဲ့နဲ့အာဗြဟံမောင်းမိသွားအဲ့နဲ့ဘုရားကအရင်ဆုံးပထမဦးဆုံးတနေရာကိုခေါ်သွားတယ်အဲ့ဒီနေရာကဘေးနေရာလဲဆိုတော့မဿဲခန်းကြီး6အငယ်33ဘုရားသခင်ဤနိုင်ငံတော်နဲ့ဖြောင့်မတ်ခြင်းတရားတော်ကိုရှေးဥစွာရှာကြလောနောက်မှထိုအရာများကိုထက်၍ပေးတော်မူလက်တန်အာမင်အဲ့တော့ဘုရားသခင်ကပထမဦးဆုံးစတေရှင်ကဘာလဲဆိုတော့နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းကိုရှေးဥစွာရှာရမယ်။ဘုရားသခင်လမ်းပြတယ်အာဗြဟံ။အာဗြဟံမင်းကငါကောင်းကြီးပေးမယ်။အာဗြဟံမင်းတို့ငါထားထားတဲ့ destiny ရှိတယ်။ဒါပေမဲ့အဲ့ဒီကိုရောက်ဖို့ရန်အတွက်ငါနောက်မှထိုးအရာများဆိုဘုရားပေးမယ်ကောင်းကြီးတွေဖြစ်တယ်။ hallelujah
ဖယားကတဲ့ကိုပေးမဲ့အရာတွေများစွာရှိတယ်ဟာလေလုယာဒါပေမဲ့အဲ့ဒီအရာတွေမရောက်ခင်အရင်ဆုံးတင့်ကိုဖယားကပြမဲ့လမ်းကဘာလဲဆိုတော့နိုင်ငံတော်နဲ့ဖြောင်းမချင်းဖြစ်တယ်အဲ့တော့ဒီချင်းစာပြောတယ်နိုင်ငံတော်ကိုအရင်ရှာရမယ်အဲ့တော့ကျမတို့ကဖယားစီကိုလာတဲ့အခါမှာနောက်မှထိုအရာများကိုထပ်၍ပေးမဲ့အရာတွေလာတယ်ဆိုရင် we are opposite ကျမတို့ကပြောင်းပြန်ဖြစ်သွားပြီနောက်ကဘာလို့ကျွန်တော်တို့ပြောင်းပြန်ဖြစ်သွားလဲအာဗြဟံကလောကသားတွေလိုမျိုးအသက်မရှင်စေချင်ကျွန်တော်ဘုရားသခင်သူ့ကိုထွက်လာခိုင်းတယ်ထွက်လာပြီးတဲ့အခါမှာအာဗြဟံကိုပြောတယ်အာဗြဟံဒီနေ့ကနေစပြီးတော့မင်းလိုချင်တာအတွက်မင်းအသက်မရှင်နေတော့ငါလိုချင်တာအတွက်မင်းဒီနေ့ကစပြီးတော့အသက်ရှင်အဲ့တော့အာဗြဟံကိုဘုရားသခင်ကအရင်ဆုံးပါရှာခိုင်းလို့ဆိုတော့နိုင်ငံတော်ကိုအရင်ရှာခိုင်းတယ်နိုင်ငံတော်ဆိုပါလေဘုရားသခင်အလိုတော်ဖြစ်တယ်ဖယားသခင်အုပ်ဆိုးတဲ့နိုင်ငံဆိုတာကဖယားသခင်ရဲ့အလိုတော်နဲ့ပြည့်စုံနေတဲ့နိုင်ငံဖြစ်တယ်ဟုတ်လားဖယားကအဲ့ဒီနိုင်ငံရဲ့ရှင်ဘုရင်ဖြစ်တယ်ဆိုအဲ့ဒီနိုင်ငံကလူတွေအားလုံးကဘုသူ့စကားကိုနားထောင်ရမလဲဖယားစကားကိုနားထောင်ရမှာဖြစ်တယ်အာမင်အဲ့ကျွန်တော်တို့ဖယားသခင်ကအဲ့ဒီနိုင်ငံကိုအရင်ရှာခိုင်းတယ်အဲ့ဒီရှင်ဘုရင်ကိုအရင်ရှာခိုင်းတယ်အဲ့ဒီရှင်ဘုရင်ရဲ့အလိုကိုဝန်ခံနိုင်ဖို့ရန်တော့အရင်ရှာခိုင်းတယ်တည့်ရကြတော့အာဗြဟံကိုဖယားကစစ်တယ်အဲ့ဒီနိုင်ငံကိုအာဗြဟံအရင်ရှာလာသူလိုချင်တာကိုအရင်ရှာလာဆိုတော့ဘုရားကစစ်တယ်ဖြောင်းမချင်းတရားကိုတမရှာဘူးဆိုရင်ကောင်းကြီးနောက်မှထိုအရာများကိုထက်လို့ပေးလို့မရဘူးဖြစ်တယ်အာမင်အဲ့တော့ကျမတို့ဒီနေ့ဒီကျမ်းစာဒီဘုရားသခင်ကအာဗြဟံကိုအရင်ဆုံးတွားခိုင်းတယ်လမ်းအာဗြဟံရဲ့သားမြေတွေကိုတွားခိုင်းတဲ့လမ်းဖြစ်တယ်အရင်ဆုံးငါပြလက်တန်းတော့ပြီကိုတွားပါငါပြလက်တန်းတော့ပြတ်ပါလေမသိခန့်ကြီး633ဖြစ်တယ်နိုင်ငံတော်ကိုအရင်ရှာပါငါ့လူကိုအရင်ရှာပါပြီးရင်ငါရဲ့ဖြောင့်မတ်ခြင်းကိုအရင်ရှာပါဒါဆိုရင်နောက်မှငါထပ်ပြီးတော့မင်းကိုကောင်းချီးပေးမယ်ဟာလေလုယာအာမင်အဲ့တနေ့ကျမရဲ့အသက်တာမှာဖြောင့်မတ်ခြင်းကိုတန်ဖိုးထားဖို့လိုအပ်တယ်။တန်ဖြောင့်မတ်ယေရှုခရစ်တော်ကဖြောင့်မတ်ခြင်းကိုတန်ဖိုးထားတယ်။ယောဟန်စီမှာဗတ္တိဇံသွားခံတဲ့အခါမှာယောဟန်ပြောတယ်ကိုရောတဲ့ကိုရောကကျွန်တော်စီမှာဗတ္တိဇံခံဖို့ရန်အတွက်ကျွန်တော်ဗတ္တိဇံပေးဖို့အတွက်မထိုက်တန်ဘူးတဲ့။ဒါပေမဲ့ယေရှုကဘာပြောလဲဆိုဖြောင့်မတ်ခြင်းတရားအလုံးစုံကိုကျင့်သင့်သည့်အတိုင်းနဲ့ငါဗတ္တိဇံခံမယ်တဲ့။ယေရှုဖြောင့်မတ်ခြင်းတရားအလုံးစုံကိုကျင့်တော်သူဖြစ်တယ်။တနည်းအားဖြင့်ပြောမယ်ဆိုဖြောင့်မတ်ခြင်းတရားဆိုဘာလဲဖယားခင်ပြောတဲ့အရာအလုံးစုံကိုလုတ်ဖို့ရန်အတွက်ဆန္ဒရှိခြင်းဖြစ်တယ်ဒီနှုတ်ကပတ်တော်ကပြောထားတဲ့နီးလန်းနေတိုင်းအလုံးလုတ်ဖို့ရန်အတွက်ဆန္ဒရှိခြင်းဖြစ်တယ်အာမင်နှုတ်ကပတ်တော်က no ဆိုရင် no လို့ပြောပါ hallelujah ကျမ်းစာမှာလေတရက်ကြတော့စာတန်ကယေရှုကိုဘာပြောလဲဆိုလို့ရှိရင်ကိုရောတဲ့ဒီတိုင်းနိုင်ငံတွေအားလုံးတွေ့လာတယ်ယေရုရှလင်မြို့ရဲ့ရှိဗိမာန်တော်ရဲ့အမြင့်ဆုံးကိုခေါ်သွားပြီးတော့ပြဒီတိုင်းနိုင်ငံတွေအားလုံးကိုတဲ့ကျွန်တော်ကိုကိုရဒူးထောက်ပြီးတော့ကိုကိုွယ်ပြတ်ဝတ်လိုက်မယ်ဆိုရင်လည်းအားလုံးကိုတခါတည်းပေးလိုက်မယ်တဲ့ကျွန်တော်တခါလက်နဲ့ချလိုက်မယ်တဲ့အဲယေရှုကိုစိန်ခေါ်တာယေရှုရဲ့ကားတိုင်းတက်စရာမလိုတော့ဘူးတဲ့ဒီတိုင်းနိုင်ငံတွေအားလုံးကိုကိုရပြန်ရမယ်တဲ့ကျွန်တော်ကိုတစ်ချက်ပဲကိုကိုွယ်ယုံမယ်တဲ့ဟာလွယ်တဲ့လုပ်ပဲယေရှုကားတိုင်းတက်စရာမလိုတော့ဘူးနာကျင်စရာမလိုတော့ဘူးသုံးရသေးစရာလည်းအကြောင်းမရှိတော့ဘူးဒါပေမဲ့ယေရှုဒီလွဲတဲ့အလုပ်ကိုလုပ်တာမဟုတ်ဘူးဖြစ်တယ်။ဒါနဲ့ညီကောင်မတို့လောကမှာသင်ဟာအောင်မြင်ခြင်းလမ်းကြောင်းကိုသွားတဲ့အခါဖြက်လန်းနည်းတွေအများကြီးသင်စီလာလိမ့်မယ်။စီးပွားရေးမှာဖြက်လန်းဘယ်လိုလုပ်လို့ရမလဲ။ဘလို့အမြန်ဆုံးချမ်းသာအောင်လုပ်မယ်နည်းတွေဒါပေမဲ့ကောင်းပါတယ်ဒါပေမဲ့ဂယုတစိုက်ကြည့်ပါ။ဖြောင်းမတ်တဲ့နည်းဟုတ်သလား။ဒီလုပ်ငန်းကဖြောင်းမတ်တဲ့လုပ်ငန်းဖြစ်ရဲ့လား။အာမင်။ယေရှုကနှုတ်ကပတ်တော်နဲ့မညီတဲ့အလုပ်ကိုမလုပ်တော့လို့ပဲသင်နဲ့ချင်းမှမလုပ်ဖို့လိုအပ်တယ်။ဘလောက်ပဲအမြန်ဆုံးသောနည်းလမ်းနဲ့ကောင်းကြီးရရဘလောက်ပဲအမြန်ဆုံးသောနည်းနဲ့သင်မီလီယံနဲ့ပဲဖြစ်ရဖြစ်ရဖြောင့်မတ်တဲ့အရာနဲ့ပဲကောင်းကြီးခံစားရတဲ့သူဖြစ်ပါစေအာမင်အဲ့ကျွန်တော်တို့တင်းတို့မှာကျွန်တော်တို့ business မလုပ်နဲ့ငွေကြေးမရှာနဲ့ကျွန်တော်တို့မပြောပါဘူးဒီနောက်ဆုံးသောကာလမှာဒီမယုံကြည်သူတွေရဲ့ကောင်းကြီးတွေတင်းတို့ရဲ့အိတ်ကထဲကိုရောက်လာမှာဖြစ်တယ်တဲ့ဟာတကယ်ပဲနိုင်ငံတော်ကိုရှာနေတဲ့လူမှန်တယ်တဲ့ဟာဖြောင့်မတ်ခြင်းတရားကိုမျက်နှိုးတဲ့သူမှန်တယ်ဆိုရင်တဲ့အရင်ပစံရတဲ့အိတ်တွေရောက်လာတင်းတယ်ဟာလေလုယာသမီးကျမတို့ဖြောင့်မခြင်းတရားတန်ဖိုးမထားဘူးစာတန်ရဲ့နီးလန်းနဲ့အလွေနီးနဲ့သွားမယ်ဆိုရင်တော့ထပ်ပြီးတော့ပြေးမယ်ကောင်းကြီးမင်္ဂလာမိတ်ဆွေတို့မလာတော့ဘူးဖြစ်တယ်အဲ့တော့မိတ်ဆွေသတိထားပါနိုင်ငံတော်နဲ့ဖြောင့်မခြင်းကိုရှေးဥစွာရှာရမယ်အမတုံကျမတို့ပြန်သွားအောင်ကဘာဝကျန်ခန်းကြီးဆက်နှစ်အငယ်နှစ်မှာ
အဲ့ဒီလိုမျိုးတင်လို့မယ်ဆိုရင်တဲ့အာဗြဟံကိုဘုရားကပြောတယ်မင်းနေတဲ့လူမျိုးတွေနဲ့ထွက်လာခဲ့ပြီးငါပြတဲ့ပြည်ကိုသွားပါအဲ့လိုမျိုးမင်းလို့မယ်ဆိုရင်မင်းကငါလူမျိုးကြီးဖြစ်စေမယ်ဟာလေလုယာလူမျိုးကြီးဆိုတာပြောလေ great nation ဒီလိုမပြောဘူးမင်းကငါလူကောင်းတစ်ယောက်ဖြစ်စေမယ်လို့မပြောဘုရားကငါလူမျိုးကြီးဖြစ်စေချင်တယ်ဘုရားကလူအများကြီးကိုကြီးမြတ်စေချင်တာဖြစ်တယ်။ဟာလေလုယာ။မင်းစစ်တဲ့အပြင်လူအများကြီးဒီ great people တွေဖြစ်လာဖို့ဘုရားခင်အလိုရှိရဲ့။အဲ့ကျမရဲ့ဒီကျမ်းစာကိုကျမမြင်တဲ့အမြင်အရတော့ကျမဘယ်လိုမြင်လဲဆိုရင်ဘုရားခင်ဒီကျမကိုကောင်းကြီးပေးရင်ကျမနဲ့အတူဒီအသင်းတော်မှာရှိတဲ့လူတွေအားလုံးကလည်းလူမျိုးကြီးတွေဖြစ်လာတယ်။အဲ့တဲ့ကောင်းကြီးကဘလို့ကောင်းကြီးလဲသိလားညီကိုမတော်တင်းကောင်းကြီးရရင်လေတင်းပတ်ဝန်းကျင်ကလူတွေပါကောင်းကြီးရလာမှာဖြစ်တယ်တင်းကြီးမြတ်ရင်တင်းဘေးကလူတွေပါကြီးမြတ်လာမှာဖြစ်တယ်ဘုရားခင်ကလူတယောက်ကိုပဲကောင်းကြီးပေးခြင်းနဲ့ဘုရားခင်မဟုတ်လူများစွာကိုကောင်းကြီးပေးခြင်းနဲ့ဘုရားဖြစ်တယ်ဒါပေမဲ့ဘုရားခင်ကတည်တယ်အဲ့ဒီလူမျိုးလူတယောက်လူတယ်အရင်တော့ကလူတွေလောကကလူတွေရဲ့လွှမ်းမိုးခြင်းနဲ့ထွက်လာပြီးတော့ဘုရားခင်နိုင်ငံတော်ကိုရှာပြီးဘုရားရဲ့ဖြောင့်မတ်ခြင်းကိုမျက်နိုးတဲ့သူဖြစ်မယ်အဲ့ဒီလူကပြန်ပြီးတော့သူ့ပတ်ဝန်းကျင်ကလူတွေကိုလွှမ်းမိုးမယ်အာဗြဟံသူ့ရဲ့သားမျိုးတွေကိုတွန်တင်ပေးတယ်လို့ပဲဒီနေ့သင်ကလည်းပြန်ပြီးတော့လူတွေကိုတွန်တင်ပေးမယ်ဟာလေလုယာဘုရားရဲ့နိုင်ငံတော်ကိုရှာဖို့ဘုရားရဲ့ဖြောင့်မတ်ခြင်းကိုရှာဖို့ပြီးမှအဲ့ဒီထပ်ပြီးတော့ပေးမယ်ကောင်းကြီးမင်္ဂလာတွေကိုရှာဖို့အတွက်ဟာလေလုယာသင်ကအဲ့ဒီလူတွေကိုတွန်ပေးမယ်ဆိုရင်သင်တယောက်ပဲကောင်းကြီးရမှာမဟုတ်ဘူးကျမယုံကြည်ဒီခန်းထဲမှာရှိတဲ့လူတွေအားလုံးဟာကောင်းကြီးရလာမှာဖြစ်တယ်လူမျိုးကြီးတွေဖြစ်လာမယ်ပြောပါ We are great nation ပြောပါ Hallelujah ပြည်ကလူမျိုးကြီးဖြစ်စေမယ်ဆိုတာအင်္ဂလိပ်လိုဆို nation ဆိုတာနိုင်ငံကြီးဖြစ်စေမယ်လူများစွာကြီးမြတ်လာလိမ့်မယ် Hallelujah ဒီဘုရားကကောင်းကြီးသည်တဲ့နိုင်ငံကိုကြီးမြတ်စေမှာဖြစ်တယ်တဲ့အပြည့်တဲ့နိုင်ငံဟာကောင်းကြီးရမှာဖြစ်တယ်အာမင်တဲ့ဘုရားကိုရှာပြီးတော့ဘုရားရဲ့ဖြောင့်မတ်ခြင်းကိုရှာမယ်ဆိုရင်တဲ့အပြည့်တဲ့နိုင်ငံရဲ့စီးပွားရေးတွေဟာကောင်းကြီးဖြစ်လာလိမ့်မယ်တဲ့အပြည့်တဲ့နိုင်ငံရဲ့နိုင်ငံရေးတွေကကောင်းကြီးဖြစ်လာလိမ့်မယ်ကြည့်ကြည့်ယောသဘုရားကနိုင်ငံတော်ကိုရှာတယ်ဘုရားကဖြောင့်မတ်ခြင်းကိုသူရှာတယ်ဘုရားနိုင်ငံတော်ကိုသူရှာတယ်နော်ညီကိုမမတို့သူတကယ်တဲ့အဂုရုပြည်ကိုရောက်လာတဲ့အခါမှာသူလှုပ်ချင်တာလှုပ်လို့ရဒါပေမဲ့ဘုရားသခင်နဲ့အတူသူသွားတယ်ဆိုတဲ့အရာကိုကျမတို့မြင်တွေ့ရတယ်ဖယားနိုင်ငံတော်ကိုရှာတယ်ဖယားဖြောင့်မတ်ခြင်းကိုသူတမိုးထားတဲ့အခါဘာဖြစ်လာလဲသူ့အပြင်အဲဂုရုပြည်တစ်ခုလုံးကလွတ်မြောက်ခြင်းခံစားရတယ်အစာခေါင်းပါခြင်းဘေးကနေလွတ်မြောက်ခြင်းခံစားရတယ်တာရနာမကသေးဘူးဘာဖြစ်ခြင်းရလဲသူ့ရဲ့ညီအကိုမောင်တို့မှဣတရီလာလူတွေကိုလည်းအမျိုးဆက်မပြတ်သွားဘဲနဲ့အစာခေါင်းပါခြင်းဘေးထဲမှာသေဆုံးခွင့်မပေးဘဲနဲ့ကဲတင်နိုင်တဲ့သူဖြစ်လာတယ် great nation ကြီးတစ်ခုလုံးကို safe လုပ်တဲ့ကဲတင်နေကဲတင်ရှင်ဖြစ်လာတာဖြစ်တယ်ယောသကအာမင်မိတ်ဆွေသင်ဒီတကယ်ပဲနိုင်ငံတော်နဲ့ဖြောင့်မတ်ခြင်းကိုတန်ဖိုးထားပြီးတော့ဘုရားကောင်းကြီးပေးခြင်းခံစားရတဲ့သူဖြစ်တယ်ဆိုရင်တဲ့နိုင်ငံကိုကဲတင်မဲ့သူဖြစ်တယ်တဲ့အပြည့်လူတွေဟာကောင်းကြီးခံစားရမှာဖြစ်တယ်ဟာလေလုယာအဲ့ဒါဒီမှာကတည်းကဘုရားကပြောတယ်ငါကောင်းကြီးပေး၍တဲ့ဤနာမကိုကြီးမြတ်စေမယ်ဖယားခင်ဟာကောင်းကြီးပေးတဲ့အခါမှာလူများစွာကိုပဲကောင်းကြီးပေးမှာအဲ့ဒီအချိန်မှာတင့်ကိုလည်းကြီးမြတ်စေမှာဖြစ်တယ်ဒါ individual blessing ဖြစ်တယ်လူအုပ်စုနဲ့ပတ်သက်တဲ့ blessing လည်းရှိတယ်လို့ national blessing ရှိတယ်လို့ individual blessing ဆိုရဲအယောက်ချင်းစီတိုင်းအတွက်လည်းကြွေဝခြင်းကောင်းကြီးမင်္ဂလာရှိတာဖြစ်တယ် hallelujah အဲ့ဒါကိုကျွန်မအသေးစိတ်အနောက်မှာဆက်ပြီးတော့ကျွန်မပြောမယ်တင်ဒီကောင်းကြီးခံရသောသူဖြစ်လိမ့်မယ်မင်းဆိုတင်တိလာတင်ဟာကောင်းကြီးခံစားရတဲ့သူဖြစ်လိမ့်မယ်။တင်ကိုလူတွေကမြင်တဲ့အခါမှာလေတင်ကောင်းကြီးခံစားရတယ်လို့လူတွေကပြောလိမ့်မယ်။ဘယ်ကလူကြည့်လိုက်ပါမင်းကောင်းကြီးခံစားတာငါသိတယ်။ဒါယုံကြည်ခြင်းနဲ့ပြောတာဖြစ်တယ်။ဒါပေမဲ့နောက်ဆိုရင်ယုံကြည်ခြင်းနဲ့ပြောတာမဟုတ်တော့တကယ်ပြောတာဖြစ်လာတော့။ Hallelujah ။အရင်တော့ grip ကားကိုလေဆက်ပြီးတော့လာတာ။grab share နဲ့လာတာဟုတ်လားဒါပေမဲ့နောက်ဆိုကိုပိုင်မာစတီးစ်ကားနဲ့လာတော့မှာအဲ့ဒီခါမှာဘေးကတငယ်ချက်ပြောမင်းကောင်းကြီးခံစားတာငါသိတယ် hallelujah အခုတော့ယုံကြည်ခြင်းနဲ့အရင်ပြောထားတာ
ပြောဖို့လိုတယ်။ယုံကြည်ခြင်းမှမရှိတော့ဘာမှရှိလာမှာမဟုတ်ဘူး။ Hallelujah. အချစ်ချစ်ဖခင်မိတ်ဆွေကိုကောင်းချီးပေးမှာဖြစ်တယ်။ Amen. ဒါပေမဲ့ جماعه တို့အဲ့ဒီကောင်းချီးမင်္ဂလာကိုခံစားရရင်လေမိတ်ဆွေလူတွေအသက်ကိုကြည့်တဲ့အခါမင်းကောင်းချီးခံစားရတာငါမြင်တယ်။ဖခင်ကမင်းနဲ့အတူရှိနေတယ်။ Hallelujah.မချာခင်မှာရောက်လာတော့မယ်အဲ့ဒါနဲ့မကတည်းကဆက်ပြီးတော့နောက်တဲ့အငွေ3ကိုတွားတဲ့ခါမှာအာဗြဟံကိုဖျားပေးတဲ့ကောင်းကြီးမင်္ဂလာဘလောက်ကြီးလဲဆိုတွားပါအငွေ3တင့်ကိုကောင်းကြီးပေးသောသူကိုငါကောင်းကြီးပေးမိတင့်ကိုချိန်ဆသောသူကိုငါချိန်ဆမိတင့်အားဖြင့်လေလူမျိုးအပေါင်းတို့သည်ကောင်းကြီးမင်္ဂလာကိုခံရကြလိမ့်မည်တင့်တင့်ဒီကောင်းကြီးခံစားရရင်လေတဲ့ကောင်းကြီးမင်္ဂလာကဘလောက်ထိများမလဲဆိုလူတွေပြန်ပြီးကောင်းကြီးခံစားရလောက်တဲ့အထိများမှာဖြစ်တယ်။အဲဆိုသိကြတယ်အဲ့ဒါဒီဖရာခင်ပေးတဲ့ကောင်းကြီးမင်္ဂလာဖြစ်တယ်။ကျမပြောပြပြစေညီကောင်မောင်မတို့တဲ့အခုခံစားရတဲ့ကောင်းကြီးမင်္ဂလာရှိမှာပါ။ဒါပေမဲ့အဲ့ဒီနေရာမှာကျင်းနဲ့ရောင်ရဲပြီးမနေပါနဲ့။တဲ့အပြစ်လူဘယ်နှယောက်ကောင်းကြီးခံစားရပြီလဲပြန်စဉ်းစားကြည့်ပါ။တင်းစားတယ်ဩငါလက်စာရတော့1500ငါအိမ်ကိုပို့တယ်လေငါမိသားစု300ကောင်းကြီးခံစားရတယ်အစဉ်ပြေနေုံလေးလားပြန်စဉ်းစားပါညီကောင်မကျွန်မအဖေပေးစရာမလိုကျွန်မတင်းကိုစဉ်းစားစေချင်တာတဲ့ကောင်းကြီးမင်္ဂလာလူမျိုးအပေါင်းတို့ဒီကောင်းကြီးကဒါဖျားပေးတဲ့ကောင်းကြီးနော်ကျွန်မပြောတယ်အဲ့ဒီကောင်းကြီးကအာဗြဟံတော့ပဲမဟုတ်ဘူးဘယ်သူတွေတွေ့လဲကျွန်မတို့တွေ့ဖြစ်တယ်တင်နေကျမဖြစ်တယ်အာဗြဟံကိုးကွယ်တဲ့ဖခင်တင်နေကျမကိုးကွယ်တဲ့ဖခင်ဖြစ်တယ်ဖခင်ကပြောင်းသွားလားဖခင်တကူယော့သွားလားဖခင်ကောင်းကြီးတွေကောင်းကင်မှာကုံသွားပြီလားကုံမုံဖခင်အရင်တိုင်းပဲအမေတမေအဲ့ဒီကောင်းကြီးမင်္ဂလာသင်အသက်တာမှာခံစားရတဲ့အထိကျမတို့ဆန္ဒရှိဖို့လိုတယ်ဟာလေလုယာအဲ့တော့အာဗြဟံရဲ့ကောင်းကြီးမင်္ဂလာဘလောက်များလဲဆိုရင်သူတယောက်ပဲခံစားမှုသူများတွေပါကောင်းကြီးခံစားရတဲ့အထိဖခင်ကပြန်ပြီးတော့ကောင်းကြီးပေးတယ်။အာဗြဟံရဲ့ထဲကနေထွက်လာတဲ့ယေရှုဆိုတာအာဗြဟံရဲ့မျိုးနွယ်အဖြစ်တယ်။ယေရှုအပြင်ဣသရေလလူတွေပဲကယ်တင်ခြင်းရတာမဟုတ်ဘူး။ကျမတို့တပားအမျိုးသားတွေဖြစ်တဲ့မြန်မာလူမျိုးတွေပဲလေကယ်တင်ခြင်းရတယ်။အာမင်။အဲ့ဒါဖခင်ပေးတဲ့ကောင်းကြီးမင်္ဂလာဆိုတာအဲ့လိုမျိုးဖြစ်တယ်။သင်တယောက်စာမဟုတ်ဘူး။လူတွေများစွာကောင်းကြီးရတယ်။အကျမတင့်ကိုစင်ခေါ်ချင်တယ်ဒီနေ့မှာကျမတင့်ကိုဒီနေ့စတင်ပြီးဆူတောင်းစီချင်တယ်ဒီနေ့ကနေစပြီးတော့ယူပါယုံရှိစေချင်တယ်ကျမယုံကြည်တယ်အသင်းတော်ဆိုတာဒီလူတွေကိုမျှော်လင့်ခြင်းပေးတဲ့နေရာဖြစ်မယ်လူတွေကိုယုံကြည်ခြင်းပေးတဲ့နေရာဖြစ်မယ်အသင်းတော်ဒီခရစ်တော်ရဲ့စကားဖျားတဲ့နှုတ်ကပတ်တော်ဆေလွတ်တာဖြစ်တဲ့အတွက်နှုတ်ကပတ်တော်ကအမြဲတမ်းတင့်ကိုတဲရာတွေကိုချဲ့ပေးတာဖြစ်တယ်ဒီနေ့မှာတင့်ကိုကျမတဲ့တဲရာတွေကိုချဲ့ဖို့ရန်အတွက်ဖျားတဲ့တင့်ကိုစကားပြောနေတယ်ဒီနေ့တဲရဲ့ကောင်းကြီးမင်္ဂလာဒီတမိသားစုစားလောက်ယုံလေးပဲမဖြစ်စေဘူးဖျားကတဲရဲ့ကောင်းကြီးမင်္ဂလာအပြင်ဘာဖြစ်လာမလဲသိလားကျမအခုပြီးခဲ့တဲ့တလောကကျမပါစတာဒန်နီယယ်ရိုနဲ့ကျမနဲ့စကားပြောတဲ့အခါဘာပြောလဲဆိုရင် "तू ကတဲ့သူ့ရဲ့တမီးကိုတဲ့အခုဩစတြေးလျမှာသူကကြောင်းတက်နေတယ်သူသမီးကအဲ့ဒီဩစတြေးလျမှာကြောင်းတက်နေတဲ့ကြောင်းကဘာလဲဆိုအဲလီချိုင်းဟုတ်လို့ခေါ်တဲ့ကလေးငယ်တွေကိုဘလို့ပြုစုဆောင်ရှောက်ရမလဲဆိုတဲ့အရာနဲ့ပတ်သက်ပြီးတော့တင်တာအရန်လာစာကောင်းတယ်အဒီဒီကြောင်းကိုပြီးထားတဲ့သူတွေကဩစတြေးလျမှာအလုပ်လုပ်ရင်အရန်လာစာကောင်းတယ်သူကကလေးငယ်တွေကိုတေချာစနစ်တကျပြုစုပြီးတော့သူရဲ့နော် left brain right brain တွေကိုဘလို့ငယ်ငယ်တွေကနေသုံးမလဲဘလို့ creative ဖြစ်အောင်စဉ်းစားမလဲစသဖြင့်သင်ပေးတဲ့ကြောင်းမျိုးဖြစ်တယ်အဲ့ဒါမှသူကဆီယာမလုပ်တယ်တဲ့ဒါမဲ့တဲ့သူကပြောတယ်တဲ့ငါသမီးကိုတဲ့သမီးတဲ့အိမ်ပြန်လာခဲ့တဲ့ဩစတြေးလျကနေမလေးရှားကိုအဲ့ဒီမှာသင်စရာရှိတာအားလုံးသင်ပြီးသွားရင်အိမ်ပြန်လာခဲ့တဲ့မလေးရှားမှာပြန်ပြီးတော့ကိုပိုင်ကုမ္ပဏီဖွင့်တဲ့ဩစတြေးလျမှာမင်းလိုလုပ်မဲ့လူတွေအများကြီးပဲတဲ့အဲ့ဒီနေရာမှာတော်ပြီးမင်းကိုမင်းအချင်းကုန်ခံမနေနဲ့ပြန်လာပြီးတော့ကိုပိုင်ကုမ္ပဏီဖွင့်ကိုပိုင်ကျောင်းဖွင့်ပြန်ပြီးတော့ staff တွေအများကြီးပြန်ငှားပါတဲ့အဲ့ဒီခါမှာမင်းအားဖြင့်လူတွေအများကြီးကောင်းကြီးခံစားလာရလိမ့်မယ်သူပြောပြတဲ့အခါကျမအမြင်ပွင့်သွားတယ်
ဟုတ်တယ်လေသူတမီးကကိုပိုင်တစ်သေးပြတော့မှာပဲသူ့အောင်မှာအလုပ်လုပ်မဲ့လူတွေကပေါ်လာမှာပေါ့ပေါ်လာတဲ့အခါကျမှပဲသူတို့တွေအားလုံးကဘာဖြစ်လဲကိုပိုင်မိသားစုတွေထောက်ပံ့လို့ရတဲ့သူတွေဖြစ်လာမယ်လေဟောသူတို့ရဲ့မိသားစုတွေကကိုပိုင်အိမ်နဲ့နေနိုင်လာမယ်ကိုပိုင်ကားနဲ့နေနိုင်လာမယ်ဒါတွေအားလုံးကဘာကြောင့်မလို့လဲအော်ចောင်းဖွင့်ပေးတဲ့သူရှိလို့လေ ចောင်းဖွင့်ပေးတဲ့သူမရှိအလုပ်လုပ်လို့လူတွေကအလုပ်လုပ်မဲ့ဖြစ်နေမှာပေါ့အလုပ်လုပ်မဲ့ဖြစ်တော့ဘာဖြစ်လဲစားစရာမရှိဘူးလေကိုပိုင်အိမ်နဲ့နေနိုင်မှာမဟုတ်ဘူးကိုပိုင်ကားနဲ့သွားနိုင်မှာမဟုတ်ဘူးဒီနေ့အဆင်ပြေမှာမဟုတ်ဘူးဒီကျမနားလေးစေချင်တယ်ဒီတဲ့ကောင်းကြီးမင်္ဂလာကတာမန်အလုပ်သမားဘွားမှာပဲမရနေတော့အမေတဲ့အပြစ်လူတွေများစွာကောင်းကြီးပြန်ဖြစ်လာတဲ့အဆင်တိသွား
ကွေတယောင်ကြော်တာပဲဖြစ်ဖြစ်ဟုတ်လားဖက်ရှင်ဆိုင်မှာပဲအလုပ်လုပ်တာဖြစ်ဖြစ်ကော်ဖီဆိုင်မှာအလုပ်လုပ်တာဖြစ်ဖြစ်တင်းချမပဲတသက်လုံးအဲ့ဒီဆိုင်မှာပဲတထေးရဲ့အနားမှာနေပြီးတော့အသက်စွန့်ပြီးတော့နေမဲ့လူတော့ကိုယ့်ကိုယ်ကိုမတွတ်ထားပါနဲ့တဲ့လိုမျိုးလုံးမဲ့လူတွေအများကြီးရှိတယ်အဲ့ဒီနေရာမှာအစားထိုးလို့ရတဲ့လူတွေအများကြီးရှိတယ်ဟမေအစားထိုးလို့မရမှာဘာလဲသိလားတင်တနေ့တထေးဖြစ်လာပြီးတော့တက်အောင်မပြန်လုံးမဲ့လူတွေအများကြီးဘုရားသခင်ပြန်ကောင်းချီးပေးချင်တာဖြစ်သူတို့ evangelii home တထေးတွေလိုအပ်တယ်သူတို့ကတကယ်စေတနာရှိပြီးတော့တကယ်ကြီးမြတ်တဲ့သူတွေဖြစ်လာအောင်ပြုစုပေးမဲ့တထေးတွေလိုအပ်တယ်အဲ့ဒီလူတွေကသင်တို့ဖြစ်ဖို့ရန်တော့လိုအပ်တယ်တက်အပြည့်လူတွေဟာခန္ဓာစိတ်ဝိညာဉ်ဝေခြင်းခန္ဓာအမျိုးစုံမှာကောင်းချီးပြန်ပြီးတော့ခံစားလာရတဲ့ပုံကိုတယောက်သင်ဖြစ်ခြင်းနဲ့စိတ်ရှိဖို့လိုအပ်တယ်။ hallelujah hungry for more တပ်ပြီးတော့လိုချင်တဲ့စိတ်ရှိပါ။ amen ဒီတဲ့အပြည့်လူတွေများဆိုပြန်လေကောင်းချီးရောက်လာဖို့အတွက်သင်ကိုယ်သင်ချဲ့ဖို့ရန်အတွက်ဆန္ဒရှိပါ။သင်ကိုယ်တိုင်းဦးဆောင်ပြီးတော့လုပ်ငန်းတွေအစပြုဖို့ရန်အတွက်ဆန္ဒရှိပါ။ဟဲ့အဲ့ဒီအတွက်ဘုရားသခင်ကသင်ကိုကောင်းချီးပေးတာဖြစ်တယ်။ဖရားရဲ့ကောင်းကြီးမင်္ဂလာဟာတင်တယောက်စာတမိသားတစုစာပဲမဟုတ်တင်းရဲ့ပတ်ဝန်းကျင်တင်းရဲ့လူမျိုးနဲ့တင်းရဲ့မြောက်များစွာသောသူတွေကိုကဲတင်ဖို့ရန်အတွက်ဖရားကတင်းကိုခေါ်ထားတာဖြစ်တယ်အဲ့ဒီနေရာကိုမရောက်မချင်းငါမရက်ဘူးလို့ဆုံးဖြတ်ရအောင်အဲ့တော့ blessing ဖရားပေးတဲ့ကောင်းကြီးမင်္ဂလာဆိုတာဘာအလုံးမှလုတ်ဖို့မလိုတော့တာမဟုတ်ဘူးဖြစ်တယ်အချို့လူတွေကဖရားငါ့ကိုကောင်းကြီးပေးပြီးဆိုငါထိုင်ဆောင်မယ်အိမ်မှာအလုံးမလုတ်ဖဲနဲ့မဟုတ်ဘူးဖြစ်တယ်ဖျားပေးတဲ့ကောင်းကြီးမင်္ဂလာဆိုတာဘာလဲသိလားအလုတ်ကြိုးစားပြီးတော့လုတ်တဲ့လူတွေအတွက်ဖျားခင်ပေးတဲ့ grace ကျေးဇူးတော်ဖြစ်တယ်အဲ့ဒါမှမိတ်ဆွေကြိုးစားပြီးတော့သင်ယူရမယ်ကြိုးစားပြီးတော့လုတ်ကင်ရမယ် hallelujah သင်လုတ်ကင်မယ်သင်ကြိုးစားမယ်ဖျားခင်စီမှာဆုတောင်းမယ်ဒီနေ့သင်ကိုဖျားခင်ကမျက်နှာသာပေးပြီးတော့မြောက်များစွာသောသူတွေနဲ့ချိတ်ဆက်ပေးလာမယ် business partner တွေပေးလာမယ်ဒါမှမဟုတ်ရင်တင်ကိုမြောက်များစွာသောတငယ်ချင်းတွေကူညီမဲ့သူတွေပေးလာမယ် creative ideas တွေဖျားခင်ပေးလာမယ်ရဲရင်ချင်းတွေဖျားခင်ပေးလာမယ်အာမင်ဒီကျမတို့သူများတွေကိုကောင်းချီးဖြစ်စေခြင်းနဲ့ဆိုရင်တော့တင်ကစူးစမ်းပြီးတော့ရဲရင်ချင်းနဲ့အစာပြုဖို့လိုအပ်တာဖြစ်တယ်အာဗြဟံကသူများတွေကိုကောင်းကြီးဖြစ်စေဖို့ရန်အတွက်ရဲရင်ချင်းနဲ့သူနေတဲ့ပြည်ကနေထွက်လာတယ်လို့ပဲဒီနေ့သင်လည်းပဲရဲရင်ချင်းနဲ့စပြုဖို့ရန်အတွက်လိုတယ်အဲ့ဒီအတွက်စာငတ်ဖို့ရန်အတွက်လိုတယ်ဒါသင်စိတ်ကူးရင်လည်းအရာပဲမဖြစ်စေနဲ့အာမင်တကယ်ဖြစ်လာတဲ့အချိန်ငါသွားမယ်လို့အရောက်ချင်းစီတိုင်းဆန္ဒရှိရအောင်မိတ်ဆွေခုကြည့်ရှုနေတာ DUMC အသင်းတော်ရဲ့တရားဟောချက်များပဲဖြစ်ပါတယ်။မိတ်ဆွေကမလေးရှားနိုင်ငံမှာနေထိုင်နေဆိုရင်ဒါမှမဟုတ်မလေးရှားကိုအလဲပတ်ဖြစ်ရောက်ရှိနေတယ်ဆိုရင် DUMC အသင်းတော်ရဲ့ဝိပုကိုယ်ခွင့်အစီအစဉ်မှာလာရောက်ပါဝင်ပါလို့ယေရှုနာမ၌ဖိတ်ခေါ်လိုပါတယ်။အပတ်စဉ်တနင်္ဂနွေနေ့နေ့လယ်3နာရီခွဲနဲ့အင်္ဂါနေ့ည7နာရီခွဲတိုင်းမှာဝိပုကိုယ်ခွင့်အစီအစဉ်ရှိပါတယ်။အတူတကွာလာရောက်ပါဝင်ပါလို့နှွေးထွေးစွာနဲ့ကြိုဆိုချင်ပါတယ်။